မင်္ဂလာပါရှင်မိုးလေဝသနဲ့ဆက်လာပြီးတာညချမှုဦးစီးဌာနကနေဖေဖော်ဝါရီလ20ခုနှစ်ရက်ဒီဂရီနေ့ခုနှစ်နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြီးညာပါမယ်ရှင်ကပ်လီပင်နယ်ပြင်တောင်ပိုင်းနဲ့ပင်လယ်ပင်လယ်တောင်ပိုင်းတို့တွင်တိမ်အထင်ဖြစ်ထွန်းနေပြီးကပ်လီပင်နယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်တို့တွင်တိမ်အနှင်းငယ်ဖြစ်ထွန်းနေပါမယ်ဒီဂရီညနေ့ထိခမ်
ချင်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်တိုင်းသင်းတင့်ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်အများအပြားပြန်တရားပါမယ်။မြမပင်နယ်ပင်နယ်၊လိုင်းနယ်ငယ်မှလိုင်းတင့်တင့်ရှိပါမယ်။လိုင်းမြမ၊မြမကံရံတရှောင်းနယ်ကမ်းလွန်ပင်နယ်ပင်တို့တွင်လေးပင်မှာခုနှစ်ပင်ခန့်ရှိနိုင်ပါသည်။နောက်နေ့အတွက်ခမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးနယ်ကချင်းပြည်နယ်တို့တ
အများအားဖြင့်တာယာပါမရှင်။